င်္ဂလာအားလုံးကဒီနေ့မှာကျွန်တော်ချက်ချီအိုးစီချက်လုံးပြီးကျွန်တော်တင်ပြပေးပါမယ်လုံးပြပေးခြင်းမှာကျွန်တော်ပေါင်းစုစီကိုရင်ချင်ကြပေးရမယ်ဒါတော့ကျွန်တော်တို့ကြာတဲ့ပွဲစားတာမုံရင်းဆိုင်ဒါတော့ကျွန်တော်တို့ဝတ်သားပါနော်ဝတ်သားနဲ့မစားခြင်းစစ်သားနဲ့သုံးမယ်ဆိုသုံးလို့ရပါတယ်ဒါတော့ပယ်ရလေးတွေဒါငုံငဖယ်ဒါတော့ငုံငဖယ်လေးတွေပေါ့ဒါငုံငဖယ်ပယ်ပြာဒါတော့ဝတ်သားဒါကျွန်တော်တို့ကျိုးလေးမှာသုံးတဲ့ကျွန်တော်ဒါကျိုးသားပါနော်ဝိုင်းကြီးကျိုးမှာဆိုတော့ပါတယ်ကျွန်တော်ကျိုးသားလေးပါနော်ကျိုးသားအလုံးလေးပေါ့ကျိုးသားပါနော်ဒါတော့ကျွန်တော်နောက်ဆုံးမှာဆင်းမဲ့တက်သွန်မိလေးတို့ကျွန်တော်ပပလေးတီးထားပေးတာပါနော်ဒါတော့ကျိုးသားလို့ခေါ်ပါတယ်ဒါတော့ဒီတန်းမှာစက်သားနဲ့ငဖယ်နဲ့ကျိုးနဲ့ရောစင်နဲ့နေပြီးခုံနဲ့တမလို့ကျွန်တော်တို့နှက်ထားတဲ့ကျိုးသားလို့ခေါ်ပါတယ်ဒီကကျွန်တော်ချင်းကြလို့ပြီးသွားပြီဆိုရင်ကျွန်တော်တို့ကျွန်တော်ချက်ကြပြရမယ်ဒါတော့ကျွန်တော်ချက်ပြုတ်ရေပေါ့နော်ချက်ပြုတ်ရေကျွန်တော်ဒီဇွန်းကွက်နဲ့ကျွန်တော်ဒီဆုံးကဖြစ်ရတာပါကျွန်တော်ချုံမထဲမယ်စက်သားမထဲမယ်ဒီကြားထဲမယ်စားထဲမယ်ဘောတော့ကျိုးစမိုးတွေကျိုးစီချက်ဆိုတဲ့အတွက်ဒီဘောတော့ချုံကောင်ကျွန်တော်အများကြီးကြပြီးဆက်ကြံလို့ပေါ့ဒီလိုပြုတ်ရေပွက်လာပြီဆိုရင်ကျွန်တော်အသားထဲမယ်အသားကြီးထဲမယ်ကျွန်တော်ဒီကလေရရင်ဘုံငွေရှင်းလဲပြည်နယ်ကျိုးသားထင်းလဲကျွန်တော်ထည့်တဲ့အသားတွေကျွန်တော်တို့ချက်လောက်ပြီဆိုရင်ကျွန်တော်ကြာလန်ထည့်မယ ကျားကနေကျွန်တော်အသားလေးရပြီဆက်ရရဲ့နောက်ဆုံးမှာကျွန်တော်ငုံရင်းစင်းထည့်တယ်ဒါဆိုကျွန်တော်တို့စီချက်လုပ်ဖို့ပဲကျွန်တော်တို့အသားလေးကျွန်တော်တို့အသီးရည်တွေကျားကနေကျွန်တော်ရိုးပြုတ်လိုက်တဲ့သဘောတရားပါပဲဒါဆိုကျွန်တော်တို့ပြန်ပြီးတော့ဒါဆိုကျွန်တော်စီချက်ပြန်လုပ်မယ်ပေါ့နော်ဒါဆိုကျွန်တော်ဆက်နှာဆရာမပြီးစီချက်ပြန်လုပ်မယ်ဒါကျေကျေကြပါလေဆက်ကြည့်ကြပါဒါတော့ကျွန်တော်တို့စက်သုံးဖြူစက်ထားတဲ့စီချက်ပေါ့နော်ကျွန်တော်တို့ဒီဇွန်းလောက်ထည့်လိုက်မယ်ဒီကကျွန်တော်တို့စက်သုံးအဖြူကြော်စိတ်ထားတာလေးတွေထည့်မယ်သင်ကူးစီထည့်မယ်ဒီဒီဇွန်းလောက်ယောက်ျားလေးလည်းယောက်ျားလေးလည်းချုံမုတ်ထဲမှာလောသားဇွန်းနဲ့ဇွန်းဝဲလောက်ဒီစက်သားမုတ်ပပလေးထဲမှာဒီရင်တကြားဇွန်းဝဲထဲမှာဒီဒါတော့ကျွန်တော်တို့တဲငကြရီအနောက်ရီပေါ့နော်တဲငကြရီအနောက်နည်းနည်းလေးကာလာတော့နည်းနည်းလေးထဲမှာဒါကျွန်တော်တင်းကြပြရဲ့အကျဲပေါ့နော်
ใช่ไหมใช่ก็ซองเทปไว้เดี๋ยวเราเยอะตั้มมือไปมือไปมามือไว้เดี๋ยวเราดูไหมขนาดจุดท่าได้ดีจะดีตาดีจ้าจันทร์เดี๋ยวเราเช่นเนี้ยကြည့်ကြစားရေကျွန်တော်တို့ခြုံငန်းနေနေထားတဲ့ဟာကိုကျွန်တော်တို့ဒီကျွန်တော်တို့ကြည့်ဖို့အသားရည်နဲ့ကြာတယ်နဲ့ခြုံငန်းတမောင်းရနှစ်အောင်ကျွန်တော်နေလိုက်တာပေါ့နော်အဲကျွန်တော်ကြည့်ဖို့စီကြဖြစ်သွားပါပြီကြည့်ဖို့စီကြကြည့်ဖို့စီကြတော့နဲ့ကြာတယ်ကျွန်တော်တို့တတဘူးကြာတယ်ကိုကောင်းပါတယ်အဆင်ပြေပါတယ်တတဘူးကြာတယ်ကျွန်တော်ကြည့်ဖို့ချက်ကြည့်ဖို့ချက်ချက်ကြည့်ဖို့စီကြဖြစ်ချက်တတဘူးဒစိမ့်နေတာကြာတယ်ကျွန်တော်အကောင်းဆုံးပါဒီမှာကျွန်တော်တို့ကြာတန်းဝယ်ရတာအစီအမျိုးသုံးရတာအစီအမျိုးရှိရကြာတန်းပြတော့ကြာတန်းနဲ့တိတ်တော့တိတ်ပါမကောင်းဘူးနော်ဘာလို့ကျွန်တော်လည်းကြိုးစီချက်နေပြီးသွားပြီဆိုတော့ဆက်လို့ရတယ်ပေါ့နော်ဒီကျွန်တော်တို့ဒီမှာစစ်တူမေးလေးစပိုင်းလေးကလာဘွားဖြစ်တယ်နော်ဒီစစ်တူအမီကျော်လေးဖြူပေးမယ်ကျိုးစီကျလေးပေါ့ကျွန်တော်ကကျိုးစီကျလုံးလေးပေါ့အားလုံးကတွေ့ထားတဲ့ကျွန်တော်တွေ့ထားတဲ့အကြီးလေးတောက်ဖို့အတွက်ပေါ့နော်ကစတမာမာတဲ့အခါကျိုးတောက်လို့ရအောင်ပေါ့ကျိုးစီကျအရင်ထည့်ပြရပါအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ကျိုးစီကျလုံးလေးပါဒီဗီဒီယိုလေးကိုကြည့်နေတဲ့ဆိုရင် like and share လုပ်ပါပေးပါအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်